shi yu ju chen ne ga ni bian le ju zu lai ba de di ta kha pyo pya bi ma ga ro tou kwe ba chang ma pyao da le so da ba di sa ma ko na thao yin chai ne tat de so yin video ye nya ba aun na ma shi de subscribe so da ko nait bi naw tat video re tin yin le a ti pe che ya aun khaw law poun san le ko nait khe bi ba no phya na yin a long ga myan myan tat ta chin ja ba de da ba mae ko lou lai de ni le a ma re chang ma lu a phe a phya ta shi tat ba de ko ba re lwe lwe ma ma lou mi ni le chi chi ja ya aun ma တုတ်ကွေးမပြောက်တာဒါတွေကြောင့်ပါအိမ်မှာမနာတာတုတ်ကွေးဖြစ်တဲ့အချိန်မှာအလုံးမသွားပဲအိမ်မှာနားတာအကောင်းဆုံးပါပဲစီဒီစီရဲ့အဆိုအရဆိုရင်အဖျားချစီတွေမတောက်ပဲအဖျားပြောက်တာတရက်နေမှရုံးပြန်တက်ပါတဲ့မဖျားပဲတုတ်ကွေးနေတဲ့သူတွေလည်းရှိနိုင်ပါတယ်သူတို့တွေကတော့အနည်းဆုံးအိမ်မှာ၃-၄ရက်နားပါဒီလိုအနားယူလိုက်တာကအဖျားမြန်မြန်တက်တာတဲ့အပြင်သူများကိုကူကိုလည်းအခွင့်အရေးနေသွားပါတယ်အဖျားမချတ
ပါရာစီတမောတောက်တဲ့ဆိုပါစို့သူ့ရဲ့ပုံမှန်ဒိုးစ်ကလူကြီးဆိုဝမ်ဂရမ်ကိုတနေ့၄ကတောက်လို့ရပါတယ်၆နာရီကြာပါဝမ်ဂရမ်မတောက်ရရင်ဖိုင်ဟန်ဒရက်မီလီဂရမ်တောက်လို့ရပါတယ်ဒါပေမဲ့တနေ့ကိုတစ်လုံးတောက်ပြီးအဖျားမကြဘူးဆိုတဲ့ကွန်ပလိန်တွေပြန်လာပါတယ်ဈေးကသူ့အရှိန်ကုန်သွားရင်အဖျားပြန်တက်လာမှာပါပဲဈေးပဲမလဲရင်တက်တာမှမဟုတ်ပါဘူးနောက်တစ်ခုကရေဘက်တိုက်တာပါ
ပြောပြပါမယ်။အဲ့ဒီပေါ်တင်လို့ဘာမှမထူပါဘူး။တကယ်အဖျားကျခြင်းရင်လေပင်ဘေးနှစ်ဖက်၊ဈိုင်းနှစ်ဖက်အောင်းနဲ့ပေါင်ချက်နှစ်ဖက်စုစုပေါင်း၆၀၀မှာရေဘက်ဝတ်တင်ရမှာပါ။အဲ့နေရာတွေမှာသွေးကြောမှကြီးတွေရှိပါတယ်။အဲ့နေရာတွေအေးမှတကိုယ်လုံးအေးမှာပါ။ပိုးသက်စေးတွေတောက်တာ။တုတ်ကွေးကနောက်ဆက်တွဲပြဿနာတွေဖြစ်တဲ့နားပြည်ယူရာ၊အဆုတ်ရောင်နာမဖြစ်သေးဘူး။ပိုးသက်စ
ဒါကြောင့်ဖျားနေလို့ဆေးဆက်ပေးပါတော့အမောက်စီပေးပါတော့မလုပ်ပါနဲ့အိတ်ရတဲ့မှာပဲလဲနေတာဖျားနေလို့နေမကောင်းလို့ဆိုပြီးအိတ်ရတဲ့မှာပဲခွေးမနေပါနဲ့အနားယူရဲဆိုပေမဲ့ညောင်းယုံပြင်ပါမှဖြစ်မလာပါဘူးကိုနိုင်တလောက်လမ်းလျှောက်တာပေါ်ပေါ်ပါပါလေးချင်ငန်းလုပ်တာတွေလုပ်လို့ရပါတယ်ရေမချိုးတာဖျားနေရေမချိုးရဘူးဆိုတဲ့အယူရှိပါတယ်တကယ်တော့အဲ့လောက်လည်းမဟုတ်ပါဘူး ကိုခံနိုင်တဲ့ရေအပူချိန်ဆိုရပါပြီရေပုံမှန်ချိုးပေးတာကလူကိုလည်းတန့်စေတဲ့စိတ်ကိုလည်းကြည်စေပါတယ်အစာမစားတာနေမကောင်းရင်လည်းဘာကြောင့်မှမသိထမင်းမကြွေးကြပါဘူးဥပြတနာရှိရင်တော့ဥပမာဥရောက်ငံများတမျိုးပေါ့တာမန်ဖျားတာတုတ်ကွေးလောက်ကအစာစားလို့ရပါတယ်လက်လက်ဆက်ဆက်ပူပူနွေးနွေးတန့်တန့်ရှင်းရှင်းချက်ပြုတ်စားတော့ပါထမင်းဖြစ်ဖြစ်ဆန်ပြုတ်ဖြစ်ဖြစ်ဂရင်းလိုက်တာကိုစားပါ ခလေးတွေဆိုလဲဒီလိုပါပဲနိုးတောက်တဲ့အရွယ်ဆိုရင်နိုးတိုက်ပါဖြစ်ဆက်စွာစားတဲ့အရွယ်ဆိုရင်ဆက်စားပါပူကြွေးပေးပါဒါမှကိုကန်အားတက်မှာပါအဝတ်ထူထူကြီးတွေဝတ်ထားတာမိုးရအောင်မဟုတ်ပါဘူးဒါပေမဲ့တင်းတော်အောင်ဝတ်တတ်ဖို့လိုပါတယ်ခလေးတွေမှာပူတွေးရပါတယ်အမေတွေကခလေးချမ်းမှာဆိုလို့ခလေးကိုအနှီးအထက်ထက်ထုတ်ထားတာအနှွေးတဲ့ထူထူကြီးတွေဝတ်ပေးတာမျိုးပါဒီတော့ခလေးကချွေးပြန့်ထ
အဖျားမြင်မြန်တက်တာအောင်ဓာမျိုးတွေမလုပ်ဖို့အကြံပေးလိုပါတယ်ဒီဆောင်မကိုဟယ်လိုဟဲဂရုကရေးသားတိဖြတ်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်